ပြီစိတ်တော့ဖြစ်စရာရာရာဒီချိန်ရှောင်ထားဝေးပွဲတော်ဖြောပြေဖို့အတွက်ဆိုတော်တွေကအများကြီးထောက်ထားပေးလက်ကိုမကြော်ရဘူးသက်မတ် Lighting me အောင်ဆုံးဖြတ်ဖြတ်လက်ကြဆိုတော်ပေါ်တော်မမူလာသေးတော့ပြဿနာတွေကတက်တက်မစော်တော့ပါဘူးအပေါ်တွေလည်းမပြောတော့ပါဘူးကောင်းငယ်ကြီးအနဲ့ရောက်တိမ်တိုက်ပြီးတန်းစင်နဲ့မျောပေါ်တာခုလိုက်ခတ်တဲ့စီချက်တန်းကပြင်းတယ်ပြောပြကွာသူငါခင်းမယ်ရှေ့ကဆိုတော့ကောင်းမလေးပြောကွာလာကပြင်းတယ်တင်းတယ်တင်းတယ် Hey ရောင်ဆောင်တဲ့လူတွေနဲ့မိတ်ဆက်ပြီးတော့မိုးလေးကဲမဟုတ်တဲ့တန်းတွေနဲ့မိတ်ဆက်ပြီးတော့မိုးလေးကဲကောင်းမလေးလာတော့တွေ့ရင်မိတ်ဆက်ပြီးတော့မိုးလေးကဲအားလုံးပဲအစ်င်းနစ်ဖြစ်ရင်ခေါင်းတော်ဆက်ကိုလောက်ခါယူ Let's ready on me Let's ready on me Let's ready on meမတိပသာခန္ဓာစေ ကွင်းပြင်းမိပါရမ်းများတယ်ကောင်းမလေးလစ်မှနန်းသွားတယ်အော်သူရဲ့နောက်ကိုတကောက်ကောက်လိုက်ရင်မောကဖန်သွားခဲ Address ကိုမှတ်ထားလိုက်တယ် Facebook မှာ add ထားလိုက်မယ် Phone number 7349 ရောရှုံနေတာပဲပြောစရာတွေစတဲ့ဆိုသလိုပြင်းတယ်ဘဝရောက်လို့လာမယ်မိရဲ့နာဆုံးပြတ်ချက်တွေချလိုက်တော့မယ်နေပဲရှိတော့လင်းမယ်ညာရောက်ဆုံးတဲ့လူတွေနဲ့နေဆက်ပြီးတော့မိုးလေးကဲမဟုတ်တဲ့တန်းတွေနဲ့ရှိလက်ရှိကဲဒီဘူအိုက်တဲ့ရာဒီမျိုးမ